ဒီတယောက်ကွန်ဖိုးဆရာရဲ့ခေါင်းကအုတ်ဖောက်ဆက်နဲ့အထိုးခံရတာတော့မကွဲဘူးဒီလူကတော့သူ့ရဲ့ခေါင်းကိုအုတ်ဖောက်ဆက်ခလုတ်ဖွင့်ပြီးတော့ထိုးနိုင်တယ်လို့သူ့ရဲ့လယ်ဘင်းကိုပဲအသုံးပြုပြီးတန်ချောင်းတွေကိုကွေးအောင်လုပ်နိုင်ပါတယ်ဒီလောက်နဲ့နေမဟုတ်သေးပါဘူးသူဟာခြုံထက်လာတဲ့လှံပေါ်မှာလယ်ဘင်းထောက်ပြီးကြောကုန်းပေါ်မှာကြောက်တုံးကြီးပေါ်မှာတင်ပြီးတူနဲ့ထူပြနိုင်ပါတယ်သူ့ရဲ့နာမည်ကတော့ရှောင်းဝူဖြစ်ပြီးသူကတရုတ်နိုင်ငံမှာနေထိုင်တဲ့ကွန်ဖိုးဆရာတစ်ယောက်ပဲဖြစ်ပါတယ်သူကတရုတ်နိုင်ငံကတန်လူသားလို့တော့ခေါ်ကြပါတယ်။ဘာလဲဆိုတော့သူကတန်မန်လူတွေမလုံနိုင်တဲ့အရာတွေကိုလုံနိုင်လို့ပဲဖြစ်ပါတယ်။သူဒီလိုမျိုးတွေထူးထူးဆန်းဆန်းတန်မန်လူတယောက်အနေနဲ့မလုံပြနိုင်တဲ့အရာတွေကိုလုံပြတဲ့အခါကျရင်သူ့ရဲ့ခန္ဓာကိုယ်မှာအရာတွေကျန်ခဲ့လေရှိပါတယ်။ခေါင်းကိုအုပ်ဖောက်တဲ့ဆက်နဲ့ဖောက်တဲ့အချိန်ကျရင်သူ့ရဲ့ခေါင်းကတန်မန်ပဲမဲ့အရေးပြားကမှတော့အနာတွေဖြစ်လေရှိပါတယ်။ဘလို့ပဲဖြစ်ဖြစ်ဒီလူကစူပါပါဝါရှိတဲ့လူတယောက်လို့ပြောလို့ရပါတယ်။ကမ္ဘာမှာဒီလိုစူပါပါဝါရှိတဲ့လူတွေများကြီးရှိပါတယ်။ဒီနေ့ဗီဒီယိုမှာတော့ဒီလိုစူပါပါဝါရှိတဲ့လူတွေအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။ဒီလူတွေကဘယ်သူတွေများဖြစ်နေမလဲဆိုတာကိုဆက်လက်ပြီးကြည့်ရှုလိုက်ပါနော်။တချို့လူတွေကခွန်အားတွေအရန်ကြီးလို့နဲ့အတွက်တင်ကိုယ်တိုင်တော့မှလုံးဝအံ့ဩသွားပါလိမ့်မယ်။မင်္ဂလာပါပရိသတ်ကြီးရဲ့ Top End Channel ကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာ။ဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုတွေကိုဆက်လက်ပြီးကြည့်ရှုကြနေဆိုရင်တော့ကျွန်တော်တို့ရဲ့ Top End Channel လေးကို Like and Follow လေးလုပ်ပေးဖို့မြစ်တာရက်ခံအပ်ပါတယ်။ဒါဆိုဗီဒီယိုလေးကိုစတင်လိုက်အောင်ပါ။တန်လက်သူ့ကိုတော့တန်လက်ကိုပိုင်ဆိုင်ထားတဲ့သူဆိုပြီးကဘာတဝမ်းကလူတွေတည်ကြပါတယ်။သူ့ရဲ့နာမည်ကခန်းဖြစ်ပြီးသူကထိုင်းနိုင်ငံကပဲဖြစ်ပါတယ်။သူ့ရဲ့ပါဝါကတော့ဘလောက်ထိပဲပူနေတဲ့စီပဲဖြစ်နေပါစေ။သူကတော့အဲ့ဒီစီပူပူလေးထဲမှာလက်တောင်ထင်နိုင်ပါတယ်။ကျွန်တော်တို့ကြဲဥကြော်တဲ့အခါစီပူပူလေးဆင်မိသွားရင်တော့ရန်ကုန်မှာနာကျင်ရပါတယ်။ဒါပေမဲ့သူကတော့လုံးဝဂေးမဆိုင်ပဲဒီစီပူပူလေးထဲကိုလက်ထည့်နိုင်ပါတယ်။သူငယ်လေးကတည်းကကြက်ကြော်ရောင်းခဲ့တဲ့အတွက်သူကအပူဒဏ်တွေကိုခံနိုင်သွားတာပဲဖြစ်ပါတယ်။အခုဆိုသူကကြက်ကြော်အတွက်ဇွန်နေမတုံးတော့ဘဲနဲ့လက်ကိုပဲတုံးပါတော့တယ်။အဲဒါကြောင့်မို့လို့သူ့ရဲ့ကြက်ကြော်ကထိုင်းနိုင်ငံမှာရန်ကုန်မှာနာမည်ကြီးတဲ့ကြက်ကြော်ဆိုင်တစ်ခုဖြစ်လာတဲ့အပြင်သူ့ရဲ့ဆိုင်ကိုနိုင်ငံခြားသားတွေကတကူးတကလာစားတဲ့အထိသူကရန်ကုန်မှာနာမည်ကြီးပါတယ်။သူ့ရဲ့တန်လဲကြောင့်လည်းသူကကဘာကျော်လာခဲ့တဲ့အပြင် Guinness Book of Record မှာတော့ပါဝင်ခဲ့ပါသေးတယ်။မြောက်လူသားတချို့သောလူတွေကစူပါပါဝါနဲ့မွေးဖွားလာခဲ့ပါတယ်။တချို့ကတော့မတော်တဆစူပါပါဝါကိုရလာခဲ့တာပဲဖြစ်ပါတယ်။အဲဒီထဲမှာဒီမြောက်လူသားလည်းအပါဝင်ပါပဲ။ဒီလူကတော့မြောက်တွေစီကနေစွမ်းအားတွေရလာတာပဲဖြစ်ပါတယ်။ဒီလူကတန်မှန်လူတွေမလုံနိုင်ပဲမြောက်တွေသာလုံနိုင်တဲ့အကွက်တွေအရန်ကုန်မှမြင်ပြီးမတ်ဆောက်တဲ့တောင်တွေကိုမြောက်တကောင်လူမျိုးအသာလေးတက်နိုင်တဲ့အပြင်အမြင့်မေ300ကျော်တဲ့နေရာတွေကိုတော့ဘာအကာအကွယ်မှမပါဘဲနဲ့တက်နိုင်ပါသေးတယ်။အဲ့ဒါကြောင့်မို့ပဲသူ့ကိုလူတွေကမြောက်လူသားဆိုပြီးစတင်ခေါ်လာခဲ့တာပဲဖြစ်ပါတယ်။ဘလောက်ထိပဲမတ်ဆောက်တဲ့နေရာတွေပဲဖြစ်နေပါစေဒီလူကတော့အသာလေးတက်နိုင်ပါတယ်။တင်ကောမြောက်လူသားရဲ့စွမ်းအားရခဲ့မယ်ဆိုရင်ကောယူမလား။တည့်ရစ်လူသားအခုပြပြပေးမယ့်လူကတော့မြောက်လူသားလိုမျိုးမြင်းတဲ့နေရာတွေကိုအသာလေးမတက်နိုင်ပေမဲ့သူ့ရဲ့စွမ်းအင်ကလည်းရန်ကုန်မှာအံ့ဩဖို့ကောင်းပါတယ်။သူ့ကိုတော့လူသားဘက်ထရီလို့နာမည်ပြောင်းခေါ်ကြပါတယ်။သူ့ရဲ့နာမည်ကတော့ဘီဘာဆရူရပဲဖြစ်ပါတယ်။သူကတော့ရန်ကုန်မှာအားပြင်းပြီးလူတွေကိုတည်စင်နိုင်တဲ့လျှက်စစ်အားတွေကိုတော့အသာလေးခံနိုင်တဲ့အပြင်သူ့ရဲ့ခန္ဓာကိုယ်မှာလျှက်စစ်ကစီစဉ်နေပါတယ်။အားကုန်သွားတဲ့ဘယ်လျှက်စစ်ပစ္စည်းကိုမဆိုသူကနေတဆင့်အားသွင်းလို့ရပါတယ်။အဲဒါကြောင့်မို့လို့သူ့ကိုလူသားဘက်ထရီလို့ခေါ်ကြတာပါ။ဒီလောက်နဲ့နေမဟုတ်သေးပါဘူး။ဒီလူကသူ့ရဲ့စွမ်းအင်ကိုအတုံးချပြီးတော့အသားကင်းတွေကိုတော့ချက်ပြုတ်နိုင်ပါသေးတယ်။နောက်တစ်ခုအထူးခြားဆုံးကတော့အကြောကတ်နေတဲ့လူတွေကိုတော့သူ့ရဲ့လျှက်စစ်စီးနေတဲ့လက်နဲ့နှိပ်ပြီးကုသပေးနိုင်ပါတယ်။သူ့ကြောင့်နေကျန်းမာရေးကောင်းသွားတဲ့လူတွေအများကြီးတောင်ရှိနေပါတယ်။အကယ်၍သင်ကသူ့ရဲ့လက်ကို9မိနစ်လောက်အားပြင်းလေးကင်ထားမယ်ဆိုရင်တော့သူတော်တော်လေးဒဏ်ရာရသွားမှာပါ။သူကအဲဒီလောက်ထိတောင်အားပြင်းတဲ့လူတစ်ယောက်ပဲဖြစ်ပါတယ်။ပြားလူသားဒီလူကတော့တကယ်ကိုမှကြောက်စရာကောင်းဆုံးလူသားတစ်ယောက်ပဲဖြစ်ပါတယ်။သူ့ကိုတစ်ချက်လောက်ကြည့်လိုက်ပါ။ဘာလို့သူ့ကိုပြားလူသားလို့ပြောရတာလဲဆိုတာသင်ကိုယ်တိုင်သဘောပေါက်သွားပါလိမ့်မယ်။သူ့ရဲ့နာမည်ကတော့ Ran Leon Man ပဲဖြစ်ပြီးသူကတော့တရုတ်နိုင်ငံကပဲဖြစ်ပါတယ်။အကယ်၍လူတစ်ယောက်ကိုပြားတကောင်ကိုက်လိုက်မယ်ဆိုရင်ဘလောက်ထိနာကျင်ရတယ်ဆိုတာကိုက်ခံဖို့တဲ့သူတိုင်းသိကြမှာမှန်ပါပဲ။ဒါပေမဲ့ဒီလိုရဲ့အပေါ်မှာပြားတွေကအကောင်တထောင်လောက်ရှိနေပါတယ်။ဒီလောက်ထိသူ့ရဲ့အပေါ်မှာပြားတွေအများကြီးကပ်နေတာတော့ဒီလူကပြားတွေကိုလုံးဝဂယူးမဆိုင်ပဲနဲ့လမ်းတောင်ရှောက်လိုက်တဲ့အပြင်စကားပါပြောလိုက်ပါသေးတယ်။သူဒီလောက်ထိလုံးနေတာတော့သူ့ကိုပြားတွေကမကိုက်ဘူးဆိုတာကတကယ်ကိုမှအံ့ဩစရာကောင်းတဲ့အကြောင်းအပဲဖြစ်ပါတယ်။သူ့ရဲ့ခန္ဓာကိုယ်ပေါ်မှာကပ်နေတဲ့ပြားတွေအားလုံးရဲ့ပေါင်ချိန်ကပဲ136ပေါင်တောင်ရှိပါတယ်။ဒါကတော်တော်လေးကိုအံ့ဩဖို့ကောင်းတဲ့အရာတစ်ခုဖြစ်တယ်လို့ချက်သိမ်းထားစရာကြီးပါပဲ။ငမန်းအမျိုးသမီးငမန်းတကောင်ကိုနားကိုလာမယ်ဆိုရင်လူတွေကအသက်ကုန်ကြောက်ကြမှာအမှန်ပါပဲ။ဘာလဲဆိုတော့ငမန်းကအဲ့လောက်ထိအနေများလို့ပါ။ဒါပေမဲ့ဒီမျိုးသမီးကတော့ဘလောက်ထိရိုင်းဆိုင်ပြီးကြမ်းကြုတ်နေတဲ့ငမန်းပဲဖြစ်နေပါစေ။သူမကငြိမ်အောင်ထိန်းနိုင်ပါတယ်။သူမကငမန်းနေအကြောင်းကိုကောင်းကောင်းသိတဲ့သူတယောက်ဖြစ်တဲ့အတွက်သူမကထိန်းချုပ်နိုင်တာပဲဖြစ်ပါတယ်။ဥပမာရိုင်းဆိုင်တဲ့ငမန်းနေကြတယ်သူမကိုထိန်းနိုင်မယ်ဆိုရင်သူမကတစ်ချက်လောက်နဲ့ငမန်းနေကိုပုတ်သက်ပေးလိုက်ရုံနဲ့ငမန်းနေကရှင်းပါသွားပါတယ်။
သူမကငငယ်လေးကလေးကရင်ငုတ်တဲ့အလုပ်ကိုလုပ်ကြပြီပင်လယ်ထဲခဏခဏသွားနေခဲ့တဲ့အတွက်အဲဒီလောက်ထိငမန်းနေအကြောင်းကျွမ်းကျင်နေတာဖြစ်ပါတယ်။သူမကရုပ်ရှင်ကားတွေကလိုမျိုးငမန်းတွေကိုထိန်းချုပ်နိုင်တဲ့စွမ်းအင်များပိုင်ဆိုင်ထားရလားဆိုတာကိုတော့ဒီအမျိုးသမီးပဲသိပါလိမ့်မယ်။အကြောင်းတရားမဲ့လူသားအကြောင်းတရားမဲ့တဲ့လူတွေကြောင့်ပုံမီထဲမှာကောင်းကောင်းကြားဖို့ကြမှာအမှန်ပါပဲ။ဒီခါတော့မြေမှာတကယ်ရှိနေတဲ့တရားမှလည်းမကြောက်သလိုအမြင့်ကိုလည်းမကြောက်တဲ့လူတယောက်အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။သူ့ရဲ့နာမည်ကတော့ Askin Ronin Stinkin ပဲဖြစ်ပါတယ်။ဒီလိုမျိုးအရန်ကိုမှမြင်တဲ့နေရာကနေအကွက်ဒီမျိုးစုံပြတာပဲဖြစ်ပါတယ်။သူ့ရဲ့အကွက်ဒီထဲမှာဒီလိုမျိုးအရန်ကိုမှမြင်တဲ့တောင်ထိပ်ပြမှာလက်တစ်ပတ်ထောင်ပြီးတော့ခန္ဓာကိုယ်ကိုဒီလိုမျိုးအပေါ်မှာထားထားတဲ့အကွက်ဒီဒီလိုမျိုးတွေစပိန်ပြောင်းမြန်တွေမောင်းတဲ့အကွက်ဒီတောင်ထိပ်နားမှာပြတဲ့အကွက်ဒီကအရန်ကိုမှနာမည်ကြီးပါတယ်။ဒီလိုမျိုးအမြင့်ပင်ကနေအောက်ကိုကြည့်ရင်တော့ချိုးကတော်တော်လေးကြောက်နေကြပါတယ်။အဲ့ဒီအချိန်ဒီလူကတော့လုံးဝကိုမှကြောက်စင်မရှိပဲနဲ့ဒီလိုမျိုးအကွက်ဒီပြနေခဲ့ပါတယ်။အကယ်၍ဒီလူသားနည်းနည်းလေးချောသွားခဲ့မယ်ဆိုရင်တေရင်းနဲ့ကိုရောက်သွားမှာသိကြပါတယ်။သူ့ရဲ့အထူးခြားဆုံးပြွက်ကတော့ဟန်တင်မပါဘဲဘိန်းတစ်ဘိန်းသာပါတဲ့စပိန်ကိုတောင်ထိန်သားမှာစီးပြတာပဲဖြစ်ပါတယ်။သူဒီလိုမျိုးတွေလှုပ်ပြနေတာကသူ့ရဲ့ခန္ဓာကိုယ်ကိုသူတေချာထိန်းချုပ်နိုင်လို့ပဲဖြစ်ပါတယ်။သူဒီလိုလုံးနေတာကိုကြည့်ရတာကတကယ်အသေးရစရာပါပဲ။ဒီလူကဒီလိုမျိုးတွေလှုပ်ပြပြီးလိုင်းပေါ်တင်လိုက်တဲ့အချိန်မှာသူ့ကိုအားပေးတဲ့လူတွေကတဖြည်းဖြည်းများလာခဲ့ပြီးသူ့ကိုလူတွေကအကြောက်တရားမဲ့လူလို့စတင်ခေါ်လာခဲ့တာဖြစ်ပါတယ်။တချို့သောစူပါပါဝါတွေကတဖြည်းဖြည်းရလာတာပဲဖြစ်ပြီးတချို့သောစူပါပါဝါတွေကတော့မွေးကလေးကပါဝါနဲ့လာခဲ့တာဖြစ်ပါတယ်။ဒီနေ့ဗီဒီယိုမှာတော့စူပါပါဝါရှိတဲ့လူတွေအကြောင်းကိုပြောပြပေးခဲ့တာပဲဖြစ်ပါတယ်။ဒီလူတွေကဘသူကအစွမ်းထက်ဆုံးလို့ထင်ပါသလဲ။နောက်ပြီးဘသူပါဝါကတင့်ကိုအံ့ဩစေပါသလဲ။ပိတ်သက်ကြီးတို့ရဲ့အမြင်ကိုကွန်မန့်မှာရေးပေးဖို့ဖိတ်ခေါ်ပါတယ်။ဒီဗီဒီယိုကိုအဆုံးထိကြည့်ပေးခဲ့တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။